အားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ပြောပြပေးမယ့်အကြောင်းအရာတော့လုပ်ငန်းခွင်ထဲမှာထိခိုက်နေတာအသက်ဆုံးရှုံးသွားတဲ့လူတွေပတ်ကန်ဆန်ခွန်းမရှိတဲ့လူတွေအတွက်ကျွန်တော်အနေနဲ့ဒီဗီဒီယိုရည်ရွယ်ပါတယ်ကျွန်တော်ပထမဗီဒီယိုတစ်ပုဒ်မှာတော့ကျွန်တော်တို့ပတ်ကန်ဆန်ခွန်းရှိတဲ့လူတွေအတွက်ကျွန်တော်အနေနဲ့ဝေမျှပေးပြီးသွားပြီဖြစ်ပါတယ်ဒီဗီဒီယိုမှာကျွန်တော်တို့ဒီလုပ်ငန်းခွင်ထဲမှာကျွန်တော်ထိခိုက်နေတာသွားပြီးမိမိအနေနဲ့ဒီပတ်ကန်ဆန်ခွန်းမရှိဘူးပေါ့နော်စာရေးစာရန်ရှိတယ်ပတ်ကန်ဆန်ခွန်းမရှိဘူးတထေးမပြောင်းရသေးဘူးဆိုလို့ရှိရင်ကျွန်တော်တို့တထေးအများစုကဘာတွေပြောကြလဲဆိုတော့ချို့တွေကြတော့ဒီ3ရက်လောက်ပဲနေပြီးတော့ဒီထိခိုက်ဒဏ်ရာရသွားတယ်เนาะလက်တွေကိုလိုက်ကဆုံးရှုံးသွားတယ်เนาะအသက်တွေဆုံးရှုံးသွားတယ်အဲ့ဒါဆိုရင်တထေးတွေကဘာပြောကြလဲဆိုတော့မင်းတို့ကဒီငါတို့နဲ့မဆိုင်ဘူးလုံး3ရက်ပဲရှိတယ်ငါတို့တာဝန်ယူစရာမလိုဘူးဆိုတော့အားမျိုးပြောတယ်လူသမားတွေကလည်းရုပ်တယ်ငါတို့မှအလုံးမဝင်တာမှ3ရက်ပဲရှိသေးတယ်ဘယ်လိုလုပ်ငါတို့တို့တာဝန်ယူမှာလဲဆိုတော့အသိစိတ်လူသမားတွေမှရှိကြတယ်အမှန်တကယ်တော့ကျွန်တော်တို့ကလုပ်ငန်းခွင်တွေကိုကျွန်တော်တို့ဒီမနက်8နာရီကတ်ထိုးလိုက်ပြီး8နာရီ15ပဲဖြစ်လုပ်ငန်းခွင်ကတ်ထိုးပြီးဆိုတော့ကျွန်တော်သူ့အလုပ်သမားဖြစ်သွားပါပြီဗျနော်အဲ့ဒါသိထားဖို့လိုအပ်တယ်သူ့အနေနဲ့ကျွန်တော်တို့ဒီဘယ်လိုပဲဖြစ်တာဝန်ယူရတယ်ဆိုတော့သို့တော်များလည်းကျွန်တော်တို့ကဒီနှစ်ဦးနှစ်ဖက်ကျွန်တော်တို့ထိခိုက်မှုအ ਨੇ ဆုံးအရာဆိုလို့ရှိရင်ကျွန်တော်တို့ကစားစားတဲ့ကိုမှအစုံရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကြောင်အောင်ကြံခေါက်လုပ်ဖို့ပဲကြံတယ်ဆိုကျွန်တော်ကြောင်အောင်ကြံခေါက်အမြန်လုပ်လိုက်ပါเนาะကြောင်အောင်ကြံခေါက်အမြန်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကနေပြောဒီပကံစခွန်းရုပ်ကိုကျွန်တော်တို့ဒီ3လရက်90မကျော်ခင်မှာကျွန်တော်တို့ဒီလှုပ်ရှင်ဘက်ကနေပြီးတော့တွားပြီးကြောင်းချလို့ရပါတယ်သို့တော်များတန်ကြီးနည်းနည်းလောက်ပဲထိတာဒါဆိုလို့ရှိရင်တော့အလုပ်သမားဒီကိုလိုင်းကဆုံးရှုံးတဲ့အတွက်ကိုအထီးအနေနဲ့ကျော်စရာမလိုတော့ဘူးပေါ့နော်ပြီးတော့ဒီအလုပ်သမားအနေနဲ့လည်းကိုလိုင်းကဆုံးရှုံးသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပကံစခွန်းကိုစောက်ပြီးတော့ပကံစခွန်းကနေမှဒီကျွန်တော်တို့ဒီတူတူပါပဲကျွန်တော်တို့ဒီကိုလိုင်းကဆုံးရှုံးတဲ့နင့်နာကြီးကိုထုတ်ယူလို့ရတယ်ပေါ့ဒါတော့ကျွန်တော်တို့ဒီစားစာတန်းရှိတဲ့အစင်းလေးဖြစ်တဲ့သို့တော်များလည်းတထေးအားချမ်းမခောက်ရသေးတဲ့အတွက်ဝင်လို့မရဘူးဆိုတာကိုပြောတာပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီအသက်ဆုံးရှုံးသွားရောဘယ်လိုလုပ်မလဲအသက်ဆုံးရှုံးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီတူတူပါပဲအဲ့လိုပဲကျွန်တော်တို့အကြောင်းကြားလို့ရတယ်ရက်ပေါင်း90အတွင်းမှာကျွန်တော်တို့ဒီမဖြစ်မနေအကြောင်းကြားဆိုလို့ရကျွန်တော်တို့ကဒီဒဏ်ကြီးတော့ထိမှာပေါ့နော်ဒါကကျွန်တော်တို့စားစာတန်းရှိတဲ့လူတွေအတွက်ပေါ့နော်စားစာတန်းမရှိတဲ့လူတွေဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီလှုပ်ဆောင်ရတာခက်ခဲနိုင်တယ်နော်ခက်ခဲနိုင်တယ်ကျွန်တော်တို့ဒီကိုလိုင်းကဆုံးရှုံးသွားတယ်မိမိနဲ့စားစာတန်းမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဘာလုပ်ရမလဲဆိုလို့ရှိရင်ဒီဖြစ်တစ်ခဲ့တဲ့အကြောင်းအရာတွေအကုန်လုံးမိမိအနေနဲ့တက်တည်ယူထားပါနော်ဘယ်နေ့ဘယ်ရက်ဘယ်အချိန်မှာဖြစ်ခဲ့တယ်ဆိုတော့တက်တည်ယူထားပါနော်ပြီးရင်ကိုရီဒီစားစာတန်းစုံတဲ့အချိန်ကြောက်ရှင်ကိုရီကနေပြီးအဲ့ဒါကိုအထေးကိုတို့ကပြန်လဲတိုင်တောင်းလို့ရတယ်ပေါ့နော်ဒါကကိုရဲ့ဟိုကဒီကိုလိုင်းကဆုံးရှုံးသွားတဲ့လူတွေအတွက်ပါကိုလိုင်းကဆုံးရှုံးပြီးသွားပြီဆိုရင်ကျွန်တော်ကဒီလုပ်ငန်းခွင်ထဲမှာအသက်ဆုံးရှုံးသွားပြီးတော့စာရက်စာတန်းမရှိဘူးဆိုလို့ရှိရင်အဲ့ဒါကြတော့ကိစ္စမရှိနေဘူးเนาะကျွန်တော်တို့ဒီသူ့ရဲ့ရွှေမျိုးမိဘတွေကနေပြီးတော့ဒါတရားဝင်ကျွန်တော်တို့ဒီသူ့ရဲ့ဆုံးရှုံးအသက်ဆုံးရှုံးရတဲ့အတွက်ကျွန်တော်တို့တထေးကနေဘလို့တာဝန်ယူမလဲเนาะကျွန်တော်တို့ဒီတထေးနဲ့ညှိနှိုင်းမလားဒါမှမဟုတ်ရင်ဒီအစိုးရဒီပကံဆောင်ကပေးတဲ့ပုံစံတိုင်းကျွန်တော်တို့ဒီနင့်နာဒီပိုင်းဆိုင်ရာကိုသူ့အနေနဲ့ပေးမလားပေါ့เนาะဒါပေမဲ့သိထားရမှာကျွန်တော်တို့ဒီအလုပ်သမားတွေအနေနဲ့ကဒီလိုစကားသွားပြောတဲ့အချိန်ကြောင့်ရှင်ကျွန်တော်တို့မိဓာတ်ရိုက်ပတ်သက်တဲ့လူပေါ့နော်သူဇနီးမယားတော်၎င်းသူသားသမီးတော်၎င်းသူရဲ့အဖေအမေတော်၎င်းเนาะအဲ့ဒါတွေပြီးတော့မှနောက်မှမောင်နှမတွေဆိုတာစကားပြောပါဖြစ်နိုင်ကျွန်တော်တို့မိဘတွေနဲ့ဇနီးမယားတွေသားသမီးတွေနဲ့ထိတိုက်စကားပြီးပြောတာအကောင်းဆုံးဖြစ်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီလုပ်ငန်းခွင်မှာထိခိုက်နေတာပြီးတော့ကျွန်တော်တို့ပကံစခွန်းမရှိသေးတဲ့လူတွေဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းအရာကိုကျွန်တော်အနေနဲ့ဝေမျှပေးသွားတာဖြစ်ပါတယ်ခင်ဗျာနောက်ဗီဒီယိုဖိုင်တွေမှာလည်းကျွန်တော်အနေနဲ့ဒီလောကမရဘူးဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတာကိုဝေမျှပေးသွားမှာဖြစ်ပါတယ်ခင်ဗျအားလုံးပဲကျမ်းမာကြပါစေဗျ